မင်္ဂလာပါလိုက်ချန်နယ်လေးပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်တော့အခုပြန်ပါဒီတစ်ခါဒီဗီဒီယိုလေးမှာတော့ solar power bank ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ် power bank နဲ့လုပ်တဲ့ solar ကိုဘယ်လိုတွဲသလဲ power bank ကို solar နဲ့ဘယ်လိုတွဲရမလဲဆိုတဲ့မိတ်ဆွေများအတွက် solar power bank ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးရတာဖြစ်ပါတယ်စိတ်ဝင်စားဆိုတော့ကျွန်တော်တို့လုပ်ကြည့်ရအောင်ဗျဒါကတော့ကျွန်တော် lithium battery လေးပါဒါကအပေါင်းပါဒါကအနှုတ်ပါအပေါင်းပေါင်းချင်းအနှုတ်နှုတ်ချင်းဆက်ထားတဲ့ပြိုင်ဆက်ဆက်ထားတာဖြစ်ပါတယ်ဒါလေးကတော့ power bank ကလေးပါဒီမှာ USB နှစ်ပေါက်ပါပါတယ်ဒါကတော့ Type C ပါဒီဘက်မှာတော့ကျွန်တော်တို့ power on off လုပ်တဲ့ခလုတ်ဖြစ်ပါတယ်ဒါကိုကျွန်တော်စောစောကတခဲသုံးလုံးနဲ့ဒီ power bank ကက်ကလေးနဲ့တွဲမှာဖြစ်ပါတယ်ဒီမှာဆိုရင်ဒီမှာ B+ ရှိမယ် B- ရှိမယ်ကျွန်တော် B+ နေရာမှာတခဲရဲ့အပေါင်းဘက်ချမ်းနဲ့ဆက်မှာဖြစ်ပြီးတော့မှ B- နေရာမှာတခဲရဲ့အနှုတ်ဘက်ချမ်းနဲ့ဆက်မှာဖြစ်ပါတယ်ထုံးစံတိုင်းကျွန်တော်ရေဆုံးခဲကျွေးဖို့အတွက်ထင်းရှူစီတို့ပါမယ်ထင်းရှူစီတို့ပြီးတော့မှခဲကျွေးထားပါဖြစ်ပါတယ်ဒါက B- နေရာမှာခဲကျွေးတာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ B+ နေရာမှာကျွန်တော်ကျိုးနီလေးကိုသုံးပြီးတော့မှတက်မှာဖြစ်ပါတယ် B- နဲ့ကိုတော့ကျွန်တော်ကျိုးနဲ့တက်မှာဖြစ်ပါတယ်အဲ့ဒါပြီးတော့ဆိုရင်တော့ကျွန်တော်တို့ကဒီမှာတက်ခဲမှာတက်ဖို့အတွက်ဒီကျိုးတွေကိုကျွန်တော်တို့ကြီးနှံကျိုးထုတ်ပါမယ်ဒါတွေကိုလည်းကျွန်တော်ထိုးစံအတိုင်းထင်းကျူစီတူပါမယ်ထင်းကျူစီတူပြီးတော့မှခဲကျွေးထားမှာဖြစ်ပါတယ်ဒါမှသာလေကျွန်တော်ဂေဆော်တဲ့ခါမှာကောင်းကောင်းကြီးဂေဆော်နိုင်မှာဖြစ်ပါတယ်ဆိုတော့ကပြိုင်ဆက်ဆက်ထားတဲ့တခဲသုံးလုံးနဲ့ power bank ကနဲ့ကိုကျွန်တော်တွဲမှာဖြစ်ပါတယ် power bank ကကိုတွဲတဲ့ခါမှာတခဲမှာအပေါင်းတို့မှန်အောင်တွဲရမှာဖြစ်ပါတယ်တကယ်လို့အပေါင်းတို့လွဲခဲ့ရင်ကက်ကလေးလောင်တော့မှာဖြစ်ပါတယ်အဲကြောင့်မလို့အပေါင်းတို့ကိုတေချာစီစစ်ပြီးမှတွဲသေးကြပါတယ်ဒါဆိုရင်ရပါပြီဒါဆိုရင်ထုံးစံအတိုင်း power bank လောက်တဲ့ပုံစံအတိုင်းပဲ power bank တစ်ခုရပါပြီဗျဒါကတော့ကျွန်တော်တို့ power bank တစ်ခုရပြီလိုချင်တဲ့ mAh ရဖို့အတွက်ကတော့တက်ခဲတွေမှာပါတယ် mAh ကိုကြည့်ပြီးတော့တစ်လုံးချင်းရဲ့ mAh ကိုတွက်ပြီးတော့မှကျွန်တော်တို့ mAh ညားခြင်းတလောက်တက်လို့ရပါတယ်ခုဒါဆိုတော့ပုံမှန်လုပ်ရလို့စင်ကျွန်တော် power bank လေးတစ်ခုရပါပြီဒီ power bank လေးမှာကျွန်တော်တို့အားပြန်သွင်းဖို့အတွက်ကျွန်တော် solar ပြားကိုသုံးပြီးတော့မှsolar power bank လုပ်မှာဖြစ်ပါတယ်ဒီ solar ပြားလေးကတော့ dummy ကနေဖြုတ်ယူထားတဲ့ solar ပြားလေးဖြစ်ပါတယ်စစ်ဖို့ solar ပြားလေးပါဒါလေးကိုကျွန်တော်တို့ဒီမှာ power bank ကိုပြန်ပြီးတော့မှအားပြန်သွင်းတဲ့အခါမှာတက်မှာဖြစ်ပါတယ်ဒီမှာဆိုရင် solar ပြားလေးတွေမှာဆိုရင်အပေါင်းနှုတ်ကလေးတွေအများကြီးပါပါတယ်စိတ်ကြိုက်ကိုကြိုက်တဲ့နေရာကိုနဲ့ဆင်ပြေတဲ့နေရာမှာကျွန်တော်တို့တက်လို့ရပါတယ်ကျွန်တော်တို့ဒီဘက်ဖြောင်းမှာရှိတဲ့အပေါင်းနှုတ်မှာတက်မှာဖြစ်ပါတယ်ဒီမှာဆိုရင်အပေါင်းနေရာမှာတက်ခဲအပေါင်းsolar အပေါင်းတက်ရမှာဖြစ်ပါတယ်ကျွန်တော်တို့ solar ပြားမှာအပေါင်းကိုတက်ပါမယ်ပြီးတော့ solar အနှုတ်မှာကျွန်တော်တို့ကျိုးတစ်ခုတက်ပါမယ်တက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့တက်ခဲကို join အောင်မရှိပါတယ်ဒီမှာရှင်းနေတဲ့ဟာလေးတွေကိုတစ်ချက်ကျွန်တော်တို့ပြန်ဖြတ်ပါမယ်ကျန်ကျိုးလည်းထုတ်ထားပါမယ်ဒါလေးကိုလည်းထုံးစံတိုင်းကျွန်တော်တို့ခဲကျွေးထားပါမယ်ဒါဆိုရင်ကျွန်တော် power တက်ဖို့အသင့်အနေထားဖြစ်နေပါပြီဒီမှာ plus minus ဒီမှာ plus ရဲ့နေရာမှာအနှုတ်ကျိုးရဲ့သင်္ကေတဖြစ်တဲ့အနက်ကျိုးကိုတက်ထားမိတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်နှုတ်ကျိုးအပေါင်းကျိုးနေရာမှာအနက်ကိုဖြတ်ပြီးတော့မှအနီနဲ့ပြန်တက်မှာဖြစ်ပါတယ်ဒါကတော့တကယ်လို့အနက်ကျိုးနဲ့တက်လည်းရပါတယ်ပြဿနာမရှိပါဘူးဒါပေမဲ့လို့အမြင်မှာကျတော့အနီအနက်ကွဲအောင်ကျွန်တော်အဆင်ပြေအောင်လို့ကျွန်တော်တို့ပြောင်းတက်လိုက်တာဖြစ်ပါတယ်ခုဒါဆိုရင်ကျွန်တော်တို့အနီကျိုးကအပေါင်းဘက်မှာဖြစ်သွားပါပြီအပြာကတော့အနှုတ်ပါအဲ့လေးကိုကျွန်တော်တို့တက်ဖို့အတွက်အဆင်သင့်ဖြစ်နေပါပြီတချို့ကတော့ကျွန်တော်ဒီ power bank ရဲ့ကပ်ဒီအားသွင်းတဲ့နေရာမှာထည့်တာဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ power bank ကိုအားပြန်သွင်းဖို့အတွက်ဒီ battery မှာ solar ပြားကိုဓာတ်ရိုက်သွင်းလို့ရပါတယ်
တဲ့သွင်းမှုတွေဒါလေးကတော့ကျွန်တော်ဒိုင်ယိုကလေးပါဒိုင်ယိုကလေးမှာဆိုရင်ကျွန်တော်ဗာလေးပါအောင်ဆိုအဖြူရည်ကလေးပါပါတယ်အဖြူရည်ကလေးကတကယ်တော့မြားသဘောလေးပါပဲအဲမြားရှိတဲ့ဘက်ကိုလျှက်စစ်စီးပါတယ်အဖြူပဲရှိတဲ့ဘက်ကိုလျှက်စစ်စီးပါတယ်အဖြူဘက်ကနေတစ်ဖက်ကိုပြန်ပြီးတော့မှလျှက်စစ်မစီးပါဘူးအဲ့တော့တစ်ဖက်စီးတစ်ဖက်စိတ်ဖြစ်တဲ့ခလုတ်ကလေးဖြစ်ပါတယ်တစ်ဖက်သာလင်လျှက်စစ်ကဘက်တစ်ဖက်ကိုပဲစီးတယ်ဒီပစ္စည်းလေးဖြစ်ပါတယ်ရောင်းမြန်ပြန်မစီးပါဘူးကျွန်တော်တို့အားကြောင့်မို့လို့ဆိုလာကနေပြီးတော့မှဆိုလာပြားကနေပြီးတော့ရလာတဲ့လျှက်စစ်ကိုတက်ခဲတဲ့ကိုတွင်းမှာဖြစ်ပါတယ်တက်ခဲတွေကနေပြီးတော့မှဆိုလာပြားစီကိုပြန်မရအောင်လို့ကျွန်တော်တို့ဒီဒိုင်အိုလေးတက်တာဖြစ်ပါတယ်ဆိုလာပြားကအလင်းရောင်မရတဲ့ခါမှာဆိုတော့အလင်းအားနေတဲ့ခါမှာဆိုရင်သူ့ရဲ့ဘိုးကအနည်းတော့ပါတယ် 2.5 3အဲ့လောက်ပဲရှိပါတယ်အဲ့ခါမှာကျွန်တော်တို့ battery ရဲ့ဘိုးက 3.7 ဘိုးဖြစ်တဲ့အတွက်ပြောင်းပြန်ပြီးတော့မှစီးတတ်ပါတယ်အဲ့ဒါကြောင့်မို့လို့အဲ့လိုမျိုးအခြေအနေမျိုးကျုံလာတဲ့ခါမှာဒီဆိုလာပြားရဲ့ဘိုးနေတဲ့ခါမှာပြောင်းပြန်စီးမှဆိုတဲ့အတွက်ဒီဒိုင်ယုံကလေးကိုတက်တာဖြစ်ပါတယ်ဒိုင်ယုံတက်တဲ့ခါမှာလည်းကျိုးအနီမှာတက်မှာဖြစ်ပါတယ်အပေါင်းမှာတက်မှာဖြစ်ပါတယ်အပေါင်းမှာဒိုင်ယုံကလေးကိုတက်ပြီးတော့မှတွဲလိုက်ရုံပါပဲဒါကတော့ကျွန်တော်တို့တခဲရဲ့ plus နေရာမှာတက်တာဖြစ်ပါတယ်အဲ့ဒါပြီးသွားပြီဆိုရင်တော့ကျွန်တော်ကျန်တဲ့အနှုတ်ကြိုးဖို့ battery ရဲ့ minus နေရာမှာတက်လိုက်ရုံပါပဲဒါဆိုရင်ဒီမှာကျွန်တော်ကြိုက်တဲ့နေရာမှာဆက်လို့ရပါတယ်ကျွန်တော်တော့တခဲမှာပဲတက်လိုက်တာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော် solar power bank လေးရပါပြီဒီဆိုလာကနေပြီးတော့မှဒီတက်ခဲတွေကိုအားဝင်ပါမယ်တကယ်လို့မီးလာကြတဲ့ဆိုလည်းဒီကျွန်တော်တို့တိုက်စီပေါက်ကနေပြီးတော့မှတက်ခဲတွေကိုအားသွင်းလို့ရပါတယ်ဒီလျှက်စစ်ဒီ power bank ကိုအားသွင်းတဲ့အခါမှာလျှက်စစ်အပြင်နောက်ထပ် source တစ်ခုဖြစ်တဲ့ဆိုလာကနေလည်းအားသွင်းလို့ရတဲ့ပုံစံပြတာဖြစ်ပါတယ်အဲ့ဒါအောင်မှကျွန်တော်ဆိုလာကနေပြီးတော့မှတက်ခဲကိုအားဝင်မဝင်ကြည့်တဲ့အခါမှာကျွန်တော်ကြည့်နိုင်မှုသိနိုင်မှုအတွက်ကြောင့်မလို့ဒီမှာကျွန်တော်တို့ကLED မီးလေးတစ်လုံးထည့်ပါမယ် LED မီးလေးကိုထည့်ခြင်းအပြင် LED မီးလင်းနေတယ်ဆိုရင်ဆိုလာကနေပြီးတော့မှဘက်ထရီကိုအားဝင်နေမှာဖြစ်ပြီးတော့မှ LED မီးလေးမလင်းဘူးဆိုရင်တော့ဒီဆိုလာကအလင်းရောင်မရှိတဲ့အတွက်အလုံးမလုံးဘဲနဲ့ဒီဘက်ထရီတွေကိုမဝင်ဘူးဖြစ်မှာဖြစ်ပါတယ်အဲကြောင့်မို့ဒါလေးကိုကျွန်တော်တို့ကတီးအောင်လို့ signal သဘောမျိုးနဲ့တက်မှာဖြစ်ပါတယ်အဲ့တော့ခါမှာပဲဖောက်ပြီးတော့မှကျွန်တော်ကြီးနှံထုတ်ပါတယ်ကြီးနှံထုတ်ပြီးတော့ထုံးစံတိုင်းထင်းရှူစီတို့တယ်ခဲကျွေးတယ်ပြီးတော့ကျွန်တော်တို့ LED မီဒီတက်မှာဖြစ်ပါတယ် LED မီဒီတက်တဲ့ခါမှာလည်း LED က 3.7 ဘို့ဒါခံနိုင်ပြီးတော့ဘို့လွန်သွားတဲ့ခါမှာမခံနိုင်တာမျိုးဖြစ်မှာဆိုတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဂျားထဲမှာ resistor လေးတစ်လုံးခံပါမယ်ဒါကတော့ကျွန်တော် plus minus ကြည့်တာပါဒီမှာအပြားကြီးတဲ့ဘက်က minus ဖြစ်ပါတယ်အပြားသေးတဲ့ဘက်က plus ဖြစ်ပါတယ်ခြေထောက်မှာကြည့်မယ်ဆိုလဲရှည်တဲ့ဘက်က plus ဖြစ်ပြီးတော့မှတူတဲ့ဘက်က minus ဖြစ်ပါတယ်အဲ့တော့အောက်တက်တဲ့ခါမှာဆိုလာနေလာမှာလင်းအားကောင်းတဲ့ခါကျရင်စစ်ဖို့ဝင်လာနိုင်တာဖြစ်တော့ကြောင့်မို့လို့ဒီ LED မီဒီကျွန်းမသွားအောင်ဂျားထဲမှာ 1K အုံးရှိတဲ့ resistor လေးကိုခံမှာဖြစ်ပါတယ် resistor မှာပါတဲ့ရှင်းနေတဲ့ခြေထောက်ကလေးတွေကိုဖြတ်ပလိုက်ပါတယ်ပြီးတော့ကျွန်တော်တို့ LED မီဒီရဲ့အပေါင်းခြေထောက်နဲ့တွဲမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အပေါင်းခြေထောက်နဲ့တွဲလိုက်တာဖြစ်ပါတယ်ဒါဆိုရင်ရပါပြီဒါဆိုရင် LED တွေကိုစစ်ဖို့ဝင်လာတဲ့ခါမှာလည်း LED ကျွတ်မသွားအောင် resistor ခံတာဖြစ်ပါတယ် resistor ခံလို့ပြီးပါပြီဒါဆိုရင်တော့ရပြီဆိုရင်တော့ကျွန်တော်စောစောကဖောက်ထားတဲ့ခါမှာဖောက်ထားတဲ့ကျွန်တော်တို့ဒီဆိုလာပြားကနေပြီးတော့မှ battery ကိုသွားမဲ့နေရာမှာတက်မှာဖြစ်ပါတယ်ဆိုလာကနေပူတဲ့ထားမှာအလုပ်လုပ်တာမဟုတ်ပါဘူးအလင်းအောင်ကောင်းကောင်းရရင်လည်းအလုပ်လုပ်ပါတယ် battery ကိုကောင်းကောင်းအသွင်းနိုင်ပါတယ်ဗျဒါကိုလည်းရိုးလေးပဲခဲလေးစော်ပြီးတော့မှတက်လိုက်ရုံပါပဲခုဆိုရင် LED ကမီဒီအပြာလေးလင်းနေပါတယ်ဒါဆိုရင်ဆိုလာကအလုပ်လုပ်နေတယ်ဆိုတဲ့သဘောဖြစ်ပါတယ်ဒီမှာတကယ်လို့အမှောင်ဘက်ချမ်းရောက်သွားတဲ့ခါမှာဆိုရင်ဆိုလာကအားမဝင်ပါဘူးအဲကြောင့်မလို့မီဒီလင်းမှာမဟုတ်ပါဘူးခုကတော့မီးလင်းတာဖြစ်တော့ဆိုလာကနေပြီးတော့မှဒီဘက်ထရီကိုဝင်နေတယ်ဆိုတဲ့အကြမ်းမြင်သဘောကျွန်တော်တို့စဉ်းစားလို့ရပါတယ်ဒါဆိုလာကနေဝင်တာပါဘက်ထရီကနေဝင်တာမဟုတ်ပါဘူးဒါဆိုလာကွယ်လိုက်ရင်မီးမလင်းပါဘူးဆိုလာဖယ်လိုက်မှဆိုလာရဲ့အကာကိုဖယ်လိုက်မှမီးလင်းလာတာဖြစ်ပါတယ်ကဲခုဆိုရင် power bank မှာဆိုလာကိုဘယ်လိုတက်တယ်လဲဆိုတာကိုသိသွားပြီဖြစ်တာမို့လို့
ကိုယ်တိုင် power bank မှာ solar တက်နိုင်ပြီလို့ယူဆပါတယ်ဗျဒီဗီဒီယိုလေးကိုကြည့်ပြီးတော့ခြေနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုတော့ like လေးပေးခဲ့ပါဦးဗျတကယ်လို့နှစ်သက်ခဲ့ဘူးဆိုတော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြအောင်ဗျ